မင်းသိခါပေးနေပြည်သက်ဒီအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့မင်းသိခါပေးနေ application မှာလက်ရှိဟောကြားနေတဲ့ဆရာမဒေါ်အေးတက်မြိုင်ရဲ့ဟောကံကိုလိုက်ပြပေးဖို့အတွက်အောင်မင်္ဂလာမှတ်တိုင်ကိုရောက်ရှိနေတာပဲဖြစ်ပါတယ်ရှင်ဆရာမကြီးရဲ့ဘေးရင်ဟောကံလိပ်စာနဲ့အတူမင်းသိခါပေးနေပြည်သက်ဒီအားလုံးစိတ်ဝင်စားနေကြောင်းမဲ့မိကုံအကြောင်းအရာအချို့ကိုလည်းမင်းမြန်ပေးသွားမှာဖြစ်လို့ညီမနဲ့အတူလိုက်ထည့်ပေးကြပါအောင်နော်ဆရာမကြီးမင်္ဂလာပါရှင်ဒီနေ့မှာတော့ဆရာမကြီးရဲ့ဘေးရင်ဟောကံလိပ်စာလေးကိုမိတ်ဆက်ပေးရင်ပေါ့နော်မင်းသင်္ခါဘေးရင်ပြည့်တက်ဒီသိကျင်နေလောက်မဲ့မိကုံအကြောင်းအရာအချို့ကိုလည်းမေးမြန်းချင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အရင်ဦးဆုံးဆရာမအခုဖွင့်ထားတဲ့ဟောကံလိပ်စာလေးကိုသိကျင်ပါတယ်ရှင်ဆရာမရဲ့ဟောကံလိပ်စာကတော့တောင်ဝေမြို့နယ်မညာဒနာလမ်းမပေါ်မှာရှိတဲ့တိုက် A1 အခန်းနံပါတ်332လေးလွှာဖြစ်ပါတယ်တောင်ဝေမြို့နယ်အတွင်းမှာရှိပါတယ်အောင်မင်္ဂလာမှတ်တိုင်နဲ့နီးတဲ့နေရာဖြစ်ပါတယ်မြို့ထဲကလာတဲ့မိတ်ဆွေများဆိုရင်အောင်မင်္ဂလာမှတ်တိုင်ကိုရောက်တဲ့အထိလာပြီးတော့ဒီအောင်မင်္ဂလာမှတ်တိုင်မှာဆင်းပြီးရင်ရှေ့နည်းနည်းဆက်လျှောက်လိုက်ရင်ဆရာမရဲ့ဟောကံကိုလွယ်ကူစွာရှာတွေ့နိုင်မှာဖြစ်ပါတယ်ဆရာမကြီးအနေနဲ့ယခုလိုဘေးရင်ဟောကံမှာဘေးရင်ဟောကြားပေးသလိုမင်းသိခါဘေးရင် application မှာဘေးရင်ဟောကြားပေးနေလို့သိရပါတယ်ရှင်မင်းသိခါဘေးရင် application မှာဘာဖြစ်လို့ဘေးရင်ဟောကြားဖြစ်လဲဆိုတာကိုပြည့်သက်ကြည့်သိရအောင်မျှော်ပေးပါအောင်ရှင်ဒီမင်းသိခါ application ကိုဟောရတဲ့အကြောင်းရင်းကတော့ဒီခက်ကဒီနည်းပညာခက်ဖြစ်တဲ့အခါကျတော့တချို့တချို့အကြောင်းအရာတွေမှာလွယ်ကူစွာစောင့်ရနိုင်တာကိုတွေ့ရတယ်။နောက်တစ်ခုကဝေရင်ချစ်ပရိသတ်ကြီးနဲ့အလွယ်တကူထိတွေ့မှုရတဲ့လမ်းကြောင်းလေးဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဆရာမကဒီမင်းသိခါ application မှာဝေရင်ဟောကြားခြင်းဖြစ်ပါတယ်နော်။ဟုတ်ပါရှင်။ဆရာမကြီးအနေနဲ့ပေါ့နော်ဆရာကြီးမင်းသိခါစီမှာဘေးရင်ပညာသင်ကြားမှုတွေလို့သိရပါတယ်ရှင်။အဲ့ဒီအကြောင်းလေးအနည်းငယ်ရှင်းပြပေးပါရှင်။ဗာဆရာကြီးစီမှာဆရာမက1993-94ဒီအဘဆရာကြီးသူဝနမှာရှိစဉ်အခါတည်းကဘေးရင်ပညာကိုစီးပူးလေ့လာခဲ့ပါတယ်။အဲ့ဒီနောက်မှာအခုမင်းသိခါ application မှာဝင်ရောက်ဟောတော့မယ်ဆိုတဲ့အခါကျတော့ဆရာဦးဝင်းစောရဲ့မွမ်းမံသင်ကြားပေးမှုကိုရရှိပါတယ်အဓိကမှာတစင်ဆရာမကဆက်လက်ပြီးတော့ဘေးရင်ဟောတဲ့လုပ်ငန်းကိုဆက်လက်လုပ်ဆောင်ရရှိပါတယ်ဆရာမကြီးရဲ့ယခုဟောကံလေးဖွင့်ချိန်ပိတ်ချိန်ကိုပြောပြပေးပါရှင်ဟောကံဖွင့်ချိန်ကတော့နာနဲ့၈နာရီကနေပိတ်ချိန်ကတော့17နာရီဖြစ်ပါတယ်တကယ်လို့များရေးတကြီးကိစ္စရှိလို့မေးမြန်းရင်လည်း17နာရီနောက်ပိုင်းမှလာမယ်ဆိုရင်ဆရာမကိုကြိုတင်ဖုန်းဆက်ပြီးတော့ပြောကြားထားလို့ရပါတယ်ဆရာမရဲ့ဖုန်းနံပါတ်ကတော့3965092668ဖြစ်ပါတယ်။ဆရာမကြီးရဲ့အခုဟောကံမှာညံပူဇော်ကဘလောက်လက်ခံပါလဲရှင်။ညံပူဇော်ကတော့တဦးကို5000ကျပ်ဖြစ်ပါတယ်။ရတရားကြီးလုံးဝမမီဘူးလို့လည်းသိရပါတယ်ရှင်။ဘာလို့ရတရားကြီးမယူဘူးဆိုတာကိုလည်းပြိတ္တတိသိရအောင်ရှင်းပြပေးပါအောင်ရှင်။ရတရားကြီးမယူရတဲ့အကြောင်းရင်းကတော့ဘဆရာကြီးစီမှာပညာသင်ကြားတဲ့တပည့်အသားသမီးတွေအားလုံးဟာပဲဘဆရာကြီးရဲ့စီမံစည်းကမ်းကိုလိုက်နာကြရပါတယ်အဲ့ဒီအတွက်ကြောင့်ရတရားကြီးမယူရတဲ့စီမံစည်းကမ်းကိုလိုက်နာခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဆရာမကြီးရှင်နောက်ဆုံးအနေနဲ့ဘေးရင်ဟောကံလိပ်စာလေးကိုနောက်တစ်ခေါက်ပြန်လည်းပြောကြားပေးပါအောင်ရှင်ဆရာမရဲ့ဟောကံလိပ်စာကတော့တာမွေမြို့နယ်ပညာတလလန်တိုင်းနံပါတ် A1 အခန်းနံပါတ်332လေးလွာဖြစ်ပါတယ်အခုဗီဒီယိုလေးကနေတစင်ကြည့်ရှုနေကြတဲ့မင်းသိခါဘေးရင်ပရိသတ်ကြီးအတွက်ဆရာမရဲ့ဆုတောင်းမေတ္တာစကားလေးပြောကြားပေးပါအောင်ရှင်ဘေးရင်ချစ်ပရိသတ်ကြီးကိုအမြဲတမ်းမေတ္တာပို့ဆူတောင်းလျက်ရှိပါတယ်။ဒီအင်တာဗျူးကနေပြီးတော့လဲဆရာမကမေတ္တာပို့ဆူတောင်းပေးခြင်းပါတယ်။မင်းသိခဘေးရင်ချစ်ပရိသတ်ကြီးအားလုံးကိုစိတ်နှဖျားစမ်းမချမ်းသာကြပါစေ။ပျော်ရွှင်ချမ်းမြေ့ကြပါစေ။အစာဝအနာကင်းဘုရားရှင်းကြပါစေလို့မေတ္တာပို့ဆူတောင်းလိုက်ပါတယ်။ဟုတ်ကဲ့ပါရှင်အခုလိုမျိုးမင်းသိခါဘေးရင်ပရိသတ်ကြီးအတွက်မိကုံးလေးတွေလက်ခံပေးကြပေးတဲ့အတွက်ဆရာမကြီးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ဆရာမကလည်းအခုလိုတပင်တပန်းလာရောက်ပြီးတော့ရိုက်ကူးပေးတဲ့အဖွဲ့သားတွေမိကုံးမေးပေးတဲ့သမီးလေးနဲ့တကွလည်းကျေးဇူးတင်ပါတယ်နော်။